ဒီနေ့ဆက်လက်တင်ဆက်ပေးချင်တာကတော့နောင်ယူကံဘလူရေးသားတဲ့တော်လန်ကြီးကဗျာတပုတ်ဖြစ်တဲ့အငယ်ကောင်တို့မဟုတ် Generation Z ဆိုတဲ့ကဗျာလေးကိုတင်ဆက်ပေးလိုပါတယ်ဖုံးထဲကိုမျက်နှာကြီးအဲ့လိုကဗျာကြီးကိုနှီးတိုင်းပတ်နေတဲ့ကောင်တခါတရံတက်တူးတွေထိုးတယ်ဇပင်တွေလည်းရောင်စုံဆိုးတယ်ခေါဆွဲကွက်ထွဲကိုအစာအိမ်ထဲ့လို့တမုတ်တရားဝန်းတထွားကိုလက်ပြကူးရှူးရှူးနှက်နဲ့လဲကျေနှက်တဲ့ကောင်ငပီတောင်းနဲ့လဲနေတတ်တဲ့ကောင်ဘသူကိုမှဂယုမဆိုင်တယ်လူနှချက်တက်ပြီးတချင်းတွေလိုက်ဆူလို့နှက်ကလဲပန်နဲ့ကောင်ဖက်ရှင်လဲဆန်နဲ့ကောင်ဖုံးထဲမှာဘောပွဲကြည့်ဖုံးထဲမှာဘောပွဲလောင်းဖုံးထဲမှာဖဲရိုက်ဖုံးထဲမှာဂိမ်းတိုက်နေလို့အိမ်ကလူကြီးတွေတိတ်မကြိုက်ဒီကောင်လေးအတွက်ရင်လေးလိုက်တာလို့ပြောခံရတဲ့ကောင်အဖေကိုအဖိုးကြီးအမေကိုအဖွားကြီးအကိုဖြစ်တဲ့ကျွန်တော်ကိုကူးနေခေရဲ့ဘန်းစကားတွေတုံပြီးယဉ်ကျေးမှုမသိတယ်လို့ယဉ်တီးတဲ့ကောင်တစ်ခါတစ်ခါအဖေအမေနဲ့ကျွန်တော်တို့ကြားခြင်းစကားတွေနဲ့ကျင်းထဲ့တတ်တဲ့ကောင်ရွာဖြစ်သွားတဲ့ကဘာကြီးမှာအိမ်မက်တွေကိုအိတ်ကတ်ထဲထည့်လို့ညာကင်းဘက်တွေအိတ်နောက်ကျပြီးမနှက်စာတွေလွတ်နေတတ်တဲ့ကောင်အဖေမွေးနေကိုမသိပင်မဲ့သူ့ကောင်မလေးမွေးနေကိုမှတ်မိတဲ့ကောင်အမေမွေးနေကိုမသိပင်မဲ့သူတို့အန်ဒီကိုသတိရတဲ့ကောင်ကျွန်တော်ဖုန်းနံပါတ်ကိုမမှတ်မိပင်မဲ့သူ့ကောင်မလေးဖုန်းနံပါတ်ကိုတော့ပရိတ်ရတလူရွတ်တက်တဲ့ကောင်သူလိုချင်တဲ့အကြောင်းအရာအတွက်ကွန်ပျူတာကိုအင်တာခောက်လို့အသေးပြငွေအတွက်တော့အဖေရုံးလွယ်အိတ်ကို၌အမေတစ်တာကိုဖွင့်လိုက်ပိတ်လိုက်ကျွန်တော်ရှေ့မှာခေါင်းလေးငိုက်ပြီးလက်ဖြန့်တဲ့ကောင်စိုက်ကယ်ကိုအိတ်စောဖြုတ်အိုးထုတ်ကိုနောက်ပြန်ဆောင်းအကျိုးနဲ့အကြောင်းကိုခေါင်းခဲအောင်စဉ်းစားသူမားတဲ့အခါခက်ပြုံးပြုံးနဲ့ sorry ဆိုပြီးတောင်းမှန်တတ်တဲ့ကောင်ဒီကောင်အငယ်ကောင်အိမ်ကကောင်ဘွဲ့ရအလုတ်လက်မဲ့နဲ့ပအဝန်းကျင်ကိုရွဲတတ်တဲ့အသက်23နှစ်ရှိသေးတဲ့ကောင်မြမာပြည်ကြီးအမောင်ကြတဲ့နေ့ကစလို့ရောင်60ဂုံကိုဆွဲဖြုတ်အာနာရှင်ကိုတိုက်ထုတ်မယ်ဆိုပြီးလှေကားရင်းကရှူးဖနက်ကိုရှူကြောဘိုးအိတ်ထဲကိုရေဘူးထက်ဖုံးတလုံးနဲ့ပါဝါဘန့်အပူဆောင်လမ်းမတွေပေါ်ကိုကြွေးကြော်သံတွေနဲ့လက်သုံးချောင်းထောင်ပြီးထွက်သွားလိုက်တာအခုတော့အဲ့ဒီကောင်အငဲကောင်အိမ်ငါကောင်ပြောခတ်ဆူခတ်အနေမတက်တဲ့ကောင်အများပြောတဲ့ဂျီဇက်ဆိုတဲ့အကောင်ဟိုးတောင်ကြားမှာတနကြီးထန်းဓာကြီးရမ်းရင်မိသားစုကိုဖုံးလှမ်းဆက်တယ်အားလုံးကိုလွမ်းမင်မဲ့ဒီမိုကရေစီပန်းနဲ့မှပြန်ခဲ့မယ်တဲ့ဒီကောင်ဒီကောင်အိမ်ငါအငယ်ကောင်အဖေပြောရခက်ပင်မဲ့အဖေချစ်တဲ့ကောင်အမေဆုံးမရခက်ပင်မဲ့အမေချစ်တဲ့ကောင်ကျွန်တော်နဲ့အသွင်မတူပင်မဲ့ကျွန်တော်ချစ်ရတဲ့ကောင်တိုင်းပြည်အတွက်တော့ပြည်သူသားကောင်ဇာနီမောင်ရေးတော်ဘုံအောင်ရမယ်ယုံမာရက်ဆက်အကျန်းဖတ်စေယုတ်စုမုတ်ချကြာဆုံးရမယ်